ပြည်နယ်မြဝတီကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီရဲ့နိုင်ငံတော်ဆင့်အောင်စီယာစစ်စင်ရေးအသေးခံစစ်ကြောင်းကြီးကရှိရွယ်ရာသို့မရောက်မီဒေါနာတောင်အနီးမှာတော်လိုင်းတပ်များနဲ့တိုက်ပွဲများဖြစ်ပွားပြီးအသေးခံစစ်ကြောင်းကြီးမှအရာရှိများအပါအဝင်တပ်သားများကလက်နက်ချသူနဲ့တေဆုံးသူများရှိနေကတရင်လိုက်ပျောက်ဆုံးမှုများပင်ရှိနေကြောင်းသိရပါသည်အောင်စီယအသေးခံစစ်ကြောင်းကြီးကဧပြီလဒုတိယပတ်မှစတင်ပြီးတော့ကရင်ပြည်နယ်အတွင်းသို့စစ်ကြောင်းထိုးဝင်ရောက်လာခြင်းဖြစ်ပြီးဒီကနေ့ထိရည်ရွယ်ရာသို့ရောက်ရှိခြင်းမရှိဘဲဒေါနာတောင်အနီးမှာဂျားဖြတ်တိုက်ခိုက်ခံရပြီးထိခိုက်သေးဆုံးထွက်ပြေးမှုများရှိနေကြောင်းမြေပြင်ရှိစစ်ရေးသတင်းမြစ်များထံမှသိရှိထားပါသည်ဒီလိုစစ်ကြောင်းထိုးလာတဲ့နိုင်ငံတော်အစစ်စစ်ကြောင်းကြီးကိုတိုက်ခိုက်ရမှာဗိုလ်ကြီးတူအပါအဝင်12ဦးသေဆုံးကြောင်းကြားဖြူစစ်ကြောင်းကထုတ်ပြန်ထားပြီးတော့ကရင်မျိုးသားစည်းရုံး KNU ကလည်းရင်းစစ်ကြောင်းမှတပ်သားရှာနေချီသေဆုံးကတန်ချက်ကကား2စီးစစ်တပ်နဲ့တပ်ဆင်ထားရင်တစီးဖောက်က2စီးတို့ပျက်စီးကြောင်းထုတ်ပြန်ထားပါတယ်နိုင်ပိုင်းသာကြတဲ့ခီးစဉ်တစ်ခုကိုသူတို့ချီတက်နေတာတလာနီပါရှိနေပြီးတေရာတွေကလည်းပေါ်ချင်းတော်ချင်းပဲဒေါနာတောင်ကကိုမကြော်နိုင်ဘူးကော့ကရစ်တကားမှတစ်ခါဒေါနာတောင်ချီမှတစ်ခါစစ်ကောင်စီဘက်ကအတော်အထိနာသွားတယ်တော်လိုင်းအဖွဲ့တွေပူပေါင်းတိုက်တော့စစ်ကောင်စီကနလန်မထူနိုင်ဘူးဖြစ်နေတာစစ်ကူဆောင်တဲ့နှစ်ခွန်ငါကလည်းအခုလိုအကူအညီမပိုင်မလွယ်ပါဘူးလို့တိုက်ပွဲမှာပါဝင်တိုက်ခိုက်နေတဲ့အမည်မဖော်လိုတဲ့ရဲဘော်တူက EOD Time ကိုပြောပါတယ်အဲ့ဒီစစ်ကြောင်းကိုမေလ3ရက်နေ့ကတောင်ပိုင်းတိုင်းစစ်တေသအမှတ်38ဖြူဟာလက်အောက်ခံကြားဖြူစစ်ကြောင်းနဲ့ငကားဖြူစစ်ကြောင်းတို့မှပူးပေါင်းတိုက်ခိုက်ခဲ့ရမှာအဲ့ဒီနေ့တိုက်ခိုက်မှုမှာပဲစစ်ကောင်စီတပ်ဖက်မှဗိုလ်ကြီးတူအပါအဝင်12ဦးသေဆုံးသွားပြီး18ဦးထိခိုက်ဒဏ်ရာရှိခဲ့ကြောင်းသိရှိရပါတယ်။နိုင်တော်စစ်အသေးခံစစ်ကြောင်းကြီးမှပါလာတဲ့အမှတ်7စစ်စင်ကိုကဲမှုဌာနချုပ်စကခစနစ်လက်အောက်ခံခမာယာ230မှစစ်ကောင်စီတပ်သားချုပ်ကမီလာ၄ရက်နေ့ကကြားဖြူစစ်ကြောင်းထံသို့လက်နက်များနဲ့အလင်းဝင်ရောက်လာခဲ့ကြောင်းသိရှိရပါတယ်။ဒါပြင်ပြီးခဲ့တဲ့မီလာ3ရက်နေ့တုန်းကလည်းအောင်စရာစစ်ကြောင်းမှအတက်မှ55လက်အောက်ခံခလာယာ94ရာယီတရဲမှုဘုံမှုတန့်စော်ဝင်ဆိုသူလည်းတိုက်ပွဲတွင်းမှာတည်ဆုံခဲ့ကြောင်းစစ်တပ်တိုင်းဝိုင်းမှစူတောင်စကားများနဲ့အတူလူမှုကွန်ရက်မှရေးသားထားတာကိုလည်းတွေ့ရပါသေးတယ်။စစ်ကောင်စီကနိုင်ငံတော်ဆင့်ဟုဆိုကတရင်တက်မှ3ခုထပ်မင်းအုံပြုပြီးတော့ထုံထုံအင်အားများဖြင့်ပါဖြည့်တင်းပြီးစစ်ကြောင်းထိုးနေခြင်းဖြစ်ကြောင်းသိရပါတယ်။အင်အားများကြီးဖြည့်တင်းထားတဲ့၎င်းစစ်ကြောင်းမှာစစ်မှုထမ်းဥရေဖြင့်ဖိအားပေးခေါ်ယူကရက်တို့တနန်းပေးထားတဲ့တပ်သားတစ်များလည်းပါဝင်နေပါတယ်။လက်နက်ချအញ្ញံခံ၍စစ်ကောင်စီတပ်ထံပြန်ရောက်သူများတစ်ဖက်နိုင်ငံသို့ထွက်ပြေးခဲ့တဲ့တပ်သားများနဲ့တိုက်ခိုက်ရေးအတွေ့အကြုံမရှိတဲ့သူများဖြင့်အင်အားဖြည့်တင်းထားတဲ့စစ်ကောင်စီတပ်ကဂျားဖြတ်တိုက်ခိုက်ခံရမှုတွေကြောင့်ရခိုင်နီးတူလက်နက်ယူအလင်းယူဝင်သူများတေဆုံးသူများနဲ့တရင်လိုက်ပျောက်ဆုံးသူများရှိနေကြောင်းသိရှိရပါတယ်။ဒုချုပ်ကိုရာဦးစီးပြီးတော့မှကုကင်းနေတဲ့နိုင်ငံတော်အစစ်အစစ်ကြောင်းဖြစ်လို့အထိနာနေပေမဲ့လည်းနောက်မဆုံးရဲပဲရှိတဲ့အင်အားနဲ့အရှိတိုးလာနေတာလေချောင်းကပြစ်ကူကလည်းတောက်လျှောက်ပေးတယ်စစ်ကြောင်းကကျန်တဲ့ကားတွေလက်နက်တွေကိုစီစစ်တဲ့ဖို့အချိန်မရှိအောင်လေချောင်းကစလိုက်တက်နေတာအကုန်ဖျက်ဆီးထားခဲ့ရတယ်လို့တော်လိုင်းရဲဘော်တို့ကအယောက်ဒီတိုင်းကိုပြောပါရယ်။ကရင်ပြည်နယ်တိုက်ပွဲများမှာထိခိုက်သေးဆုံးမှုများခဲ့တဲ့တပ်မ44မှတပ်မမှုများရဲ့နေရာဆင်းဆင်ပြောင်းလဲခဲ့ပြီးတဲ့နောက်မကြာမီကရောက်ရှိနေတဲ့တပ်မမှုအသေးရဲ့လက်အောက်ခံတပ်ဖြစ်တဲ့ခမာယာ1တထုံတရင်မှစစ်ကြောင်းနှစ်ကြောင်းကိုဦးဆောင်တဲ့ဒုတရင်မှုအပါအဝင်တရင်လိုက်ပြောင်းဆုံးနေကြောင်းတပ်တွင်းသတင်းမြစ်ထံမှသိရှိထားတာပါ။အင်အား50ကျော်ရှိတဲ့အဆိုပါတရင်ကကရင်ပြည်နယ်တပ်မ6နယ်မြေရှိတေဘောဘိုးကြီးရွာနီးမှာတိုက်ပွဲဖြစ်ပွားပြီးတဲ့နောက်တရင်လိုက်ပြောင်းဆုံနေခြင်းဖြစ်ပြီးဆက်သွယ်ရရှိခြင်းမရှိဘဲ DKBA ထံသို့ဝင်ရောက်ခုလုံသွားခြင်းဖြစ်နိုင်ကြောင်းသတင်းမြစ်ကအဆိုပါတယ်ဒုတရင်မှုဦးစီးတဲ့ခမာယာ1စစ်ကြောင်းအမှတ်နှစ်တစ်ဖွဲ့လုံးပျောက်နေတာတစ်ဖက်အဖွဲ့စီကိုဝင်တာမဟုတ်ရင် DKBA ထဲဝင်သွားတာလည်းဖြစ်နိုင်တယ်။မေလ3ရက်နေ့ကလေးကအဆက်အသွယ်မရတော့တာလို့တက်တွင်းသတင်းမြစ်က EOD Time ကိုပြောပြပါရယ်တမ44လက်အောက်ခံခမာယာ1တထုံတပ်ဖွဲ့ကတေဘောဘိုးဒေသတွင်မှစစ်ကြောင်းထိုးဝင်ရောက်နေတဲ့တပ်ဖွဲ့ဖြစ်ပြီးတော့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL ပြည်သူ့ကာကွယ်ရေးတပ်မတော် PDF ပူးပေါင်းတပ်ဖွဲ့နဲ့ဧပြီလကလေးကတိုက်ပွဲဖြစ်ပွားနေခြင်းဖြစ်ပြီးအခုမေလပထမပတ်မှာပျောက်ဆုံးနေခြင်းဖြစ်ကြောင်းသိရှိရပါတယ်